မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကနေနိုဝင်ဘာလ26ရက်ဒီကနေ့နေ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်အနောက်တောင်ပိုင်းတွင်ဖြစ်ပေါ်နေသောမုန်တိုင်းငယ် depression ဟာအနောက်မြောက်ဘက်သို့ရေရှားခဲ့ပြီးမြန်မာနိုင်ငံကုကုချုံမြို့ရဲ့အနောက်တောင်ဘက်ရှေ့မိုင်890မိုင်ခန့်အိန္ဒိယနိုင်ငံချင်းနိုင်မြို့ရဲ့တောင်အရှေ့တောင်ဘက်ရေမိုင်480မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်တို့တွင်တိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းတွင်တိမ်ထင်ထင်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေတီခမ်းမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးတွင်နေရာကျကျပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးရွာပါမယ်။ရှမ်းရာနှုန်း80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်တိမ်ထင်ထင်ဖြစ်ထွန်းပါမယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေအရဒီနေ့နိုင်တိုင်းဒေသကြီးတွင်မိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေရှားရာနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနှင့်အတူလေပြင်းတိုက်ခတ်ခြင်း၊မိုးထီထုံခြင်း၊မိုးကြိုးပစ်ခြင်း၊လျှက်စီးလက်ခြင်းနှင့်မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တာကြောင့်ချို့တင်သတိပြုနိုင်မှရန်အကြံပြုရပါတယ်။မြမပင်လေပင်နှင့်လှိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံရံတရှောင်းနဲ့ကံလုံပင်လေးပြင်းတို့တွင်၅ဘီမှ၈ဘီကံရှိနိုင်ပါတယ်။နောက်နှစ်ထွက်ခမ်းမန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။နေပြည်တော်ရန်ကုန်မြို့၊မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေတီခမ်းမန်းချက်ကတော့တိမ်ထင်ထင်ဖြစ်ထွန်းပါမယ်ရှင်။